ရားသိမြင်ပြောနေပါမလို့ခင်ဗျာဝိရဒအဲ့လမဟာတဏ္ဍမရောတိကအဲ့လမဟာဗန္ဒိတမောဆရာတော်ဖရာကြီးဒေါက်တာမန္တန်ကကုမာရဝိဝန္ဒနဲ့ဉာဏ်ရင်းအေးအေးသာဆရာတော်အရှင်ဒီလာတရဲ့တရားပွဲအစီအစဉ်များကိုဆက်ကြားမှာဖြစ်ပါလိမ့်မယ်ဓမ္မရှင်အစီအစဉ်တရားဩဃာရဒရောကျိုးနဲ့တဏ္ဍဂုံ၅ပါးဒီနာကိုဆရာတော်ဖရာကြီးထံမှခံယူဆောက်တည်မှာဖြစ်ပါလိမ့်မယ်ဓမ္မအစီအစဉ်၂ရာဆရာတော်ဖရာကြီးရဲ့ခြေဥပ္ပတိအကျင့်ကိုထပ်ကြားမှာဖြစ်ပါလိမ့်မယ်ဓမ္မအစီအစဉ်၃ရာဆရာတော်ဖရာကြီးမှာပဋ္ဌာန်းတရားတော်အပိုင်း၁ကိုဟောကြားမှာဖြစ်ပြီးဓမ္မအစီအစဉ်၄မှာပထမပိုင်းပြီးဆုံးကြောင်းကျင့်ကြားမှာဖြစ်ပါလိမ့်မယ်ဓမ္မအစီအစဉ်၅မှာဒုတိယပိုင်းပဋ္ဌာန်းယေနာတော်အပိုင်းဖြစ်ကိုစတင်မှာဖြစ်ပါခင်ဗျာအခန်းအစီအစဉ်၆မှာခန္ဓာပြီးဆုံးကြောင်းကျင့်ကြားမှာဖြစ်ပါလိမ့်ခန္ဓာစီစဉ်တရားဆရာတော်ဘုရားကြီးထမတရဂုံနဲ့ငါးပါးသီလကိုခံယူဆောက်တည်ရန်ဖြစ်တဲ့အတွက်ဩဃာရဒရောကျိုးနဲ့ပညာပြည့်ရဒရောကြပါစို့ခင်ဗျာyeah
Duryami Bodham Maranam Gesami Duryami Ramam Maranam Gesami Duryami Nalam Maranam Gesami ဒီကစီအရောပြာကြီးရဲ့ဒီတိပိဒကဒရ၆ပါးတိလွှတ်ထုတ်ပေးခဲ့တယ်ဖြစ်ပါတယ်။ဆရာတော်ပြာကြီးရဲ့ဒီတိကဆံရ
54မှာကျွမ်းကျင်မှုများကိုဆရာတော်ဘုရားရဲ့တတိတာတိတိတိကဒရဆရာတော်များကတက်တည်ထူလျက်ရှိပါတယ်။ဆရာတော်ဘုရားကြီးပြေဆိုအောင်မြင်ခဲ့တဲ့ဘုရားကတော့1324ခုနှစ်တက်ကြာတိထတိကျစာသင်များမှာပထမနံပါတ်1မှအများဆုံးနှစ်1325ခုနှစ်ဓမ္မစရိယကျမ်းစာတုံးများကိုဇက်တိုင်းနဲ့ချပဲပထမနံပါတ်1အဆင့်အမှန်အများဆုံးဖြင့်အောင်မြင်တော်မူခဲ့တဲ့အတွက်ရွှေစိတ်တော်ဥဆောင်ခံပိုင်ရှင်ဝဲတက်ကြာတိထဓမ္မစရိယဝဋ္ဌံတကာဝဲတို့ယင်း1325ခုနှစ်၎င်းရဲ့ခြင်းမှာပဲဓမ္မစရိယကိုးဉဏ်ကိုပါဠိဘာသာနဲ့ထင်ရှားတော့တစ်နှစ်တည်းအောင်မြင်တော်မူခဲ့တဲ့အတွက်အစိုးရသာသနာသာသနာရဇတိရိပရဝဓမ္မစရိယပါဠိတိရောဏိဝေယင်းအောင်မြင်မှာသာသနာတိုင်းမှာခရရဲ့စာချပါပါအောင်မြင်မှုကြီးဖြစ်ပါတယ်လေလောကီစာပေဆရာဝိဇ္ဇာဝေငါ1328မှာ1329ခုမှာဟိတတိုင်းဆက်ထတန်ခါနာပြည်စဉ်စာမှုများကောင်းမွန်စေရည်အတွက်ဩသာနပဋ္ဌပါဒကဩသာနတောတိယကဖြင့်ဆောင်ရွက်မူခဲ့ပါလေ6နိုင်ငံတော်အစိုးရဆောင်ထားတဲ့ရတိပိဒကပါဠိဗရကျမ်းစာကြီးနဲ့ပါဠိယမအဘိဓမ္မာအဝဲ၄ဉာဏ်ရိုးကြီးကိုပါဝင်ပြုစုတော်မူခဲ့ပါလေတခွန်သာသနာ့ရေးဝန်ကြီးဌာနဖွင့်လှစ်ပေးတဲ့ကျောင်းနိုင်ဖွင့်ကြီးသင်္ကန်းကျောင်းနိုင်ကအဖွဲ့ဥဒ္ဒရာဖြင့်ဆောင်ရွက်တော်မူခဲ့ပါတယ်။7တိပိဋကနိကာယသာသနာ့ပြုဖွဲ့ဥဒ္ဒထကျေးဇူးတော်ရှင်မင်းမောဆရာတော်ဘုရားကြီးရဲ့သာသနာ့ပြုလုပ်ငန်းများကိုဆောင်ရွက်ရဲ့တိစာချနာကရုပ်ဖြင့်တိပိဋကဒရအလောင်းရံများပြုစုပြုဆောင်ဝင်ထုတ်ပေးခဲ့ပါတယ်။9သာသနာ့တော်တန်ရှင်းဒီနေ့ပြန်ပွားရေးအိမ်မောင်တို့တမဖွဲ့စည်းကြီးစပြင်ဖွဲ့စည်းရမှာပုံစံဆရာတော်အဖက်မှာ၎င်း66ပါးဘုရားနာဝေတော်အဖက်မှာ၎င်းဆောင်ရွက်တော်မူခဲ့ပါလေ30ဝိနည်းဓမ္မတဟူရင်းဆိုင်ရာဥပဒေရေးဆွဲရေးမှာအပြင်ဥဆရာတော်အဖြစ်ပြည်စည်းအောင်မြင်ရဲ့အဖြစ်ဆောင်ရွက်ပေးခဲ့ပါလေ31ဓမ္မနီတိမိစ္ဆာဝါဒနဲ့စံပယ်ဝါဒကိုလည်းတရားဝင်ကြီးကိုဆရာတော်အဖြစ်အပြည့်ပြည့်တော်မူခဲ့ပါတယ်။တစ်ဆင့်နဲ့နိုင်ငံတော်တန်ခါမဟာနာကကျိုးတော်တော်ပြုဖြစ်ဌာနတော်များကိုတစ်ခုချိန်မှာဖန်ရည်ရဲ့ရှိပါတယ်။တစ်ဆက်တော့ဘုရားဓမ္မတန်ခါလောကတည်းကြီးလူသားဆောင်ရှင်ရဲ့မဟာနာကဩဝါဒဆရာဆရာတော်ဖြစ်ဆောင်ရွက်ပြည့်တော်မူခြင်းတို့ဖြစ်ပါတယ်။ဆရာတော်များကြီးရေးသားခဲ့တဲ့တန်ခါတော်များကတော့တေတော်သာသနာ့ဝန်ကျန်းနှင့်နိုင်ငံတော်ဆိုးရရဲ့ချက်ထားရရပြုစုတော်မူခဲ့တဲ့တိပိဒကပါဠိဗရကျမ်းတော်တို့တိပိဒကပါဠိယမအဘိဓမ္မာ၄မောက္ခလံကရာကျမ်းကြီးဖြင့်ယောဂတိတ်ိတိယစွာသူတို့ငါမာစီဆရာဘုရားရဲ့ဝိပဿနာရှုမိကျမ်းကိုပါဠိဘာသာလို့ကျမ်းဆိုရေးလိုက်ရဲ့6မန္တိဝရဏမြင်စုဖရာသမန်ခွန်သရီအပါရဏဒီပမီပါဠိဘာသာရှေ့တိပိဋကပါရာဇိကပု္ပ္ပာဝိသေသဝိသေသနာချံကိုတိပိဋကပါရာဇိကပု္ပ္ပာဝိသေသနာချံ28နှစ်စာတိကိုတိပိဋကပါစိတ်ပု္ပ္ပာဝိသေသနာချံ28နှစ်စာ30တိပိဋကမဟာဝါစူလာဝါပြိဝါပု္ပ္ပာဝိသေသနာချံ17အောင်ရမိုက်ပါဠိတော်မဟာချံအင်္ဂလိပ်ဘာသာတို့ပြန်ဆိုရေးသားခြင်းဗဒ္ဒနာနာရဏနှင့်ဗဒ္ဒနာကုမာရပြိမက18အထက်ရမိုက်ပါဠိတော်မဟာချံအင်္ဂလိပ်ဘာသာတို့ပြန်ဆိုရေးသားခြင်းဆရဲသာသနာကြီးရတာဝန်များကိုမနာမည်ကျိုးသာအားထုတ်တော်မူခဲ့ခြင်းတို့ဖြစ်ပါလေဆရာတော်ဘုရားကြီးတရှိခဲ့တဲ့ဝတ်စီတော်များကတော့1992ခုနှစ်မှာအင်္ဂါမှာဂန္ဓဝါစပဏိတာဝဲ1999ခုနှစ်မှာအင်္ဂါမှာပဏိတာဝဲတို့ဘုရားစာပေပါတူဒီကိဒေါက်တာတော့အချွေရာဝဲ4 2005ခုနှစ်မှာအင်္ဂါမှာတက်တမဇောတိကဝဲ
ငါ2003မှာအပိဒဇအခါခါတတ္တမဇောတိကဘတ်လို့ရပြပါတယ်။ဆရာတော်ပြန်ညာစာပေသူညွန်နာကလည်းပြိပတိပြည့်ညံရမှာလေတရားရဆံတို့ရဲ့ကျင့်တတ်မှုကိုခံလို့ရရှိတော်မူပါတယ်။သူတဲ့ကနီယူနေတော်အင်းရဲ့ဥပဒနာတရားရှိမှတ်ဖြစ်ပြီး၎င်းတော်ထန်ကြီးတယောက်ကိုစာပေဖြစ်၎င်းဟောပြောမှုဖြစ်၎င်းဖြန့်လို့တော်မူခဲ့ပါတယ်။အထာနာစီစဉ်300ဆရာတော်ပြန်ကြီးမှာပဋ္ဌာန်းဒေသနာတော်အပိုင်း7ကိုစတင်ဟောကြားမှာဖြစ်ပါတယ်ခင်ဗျာ။ဘုမောပဋ္ဌာန်းပိုင်းဒီအတိုင်းနေပိုင်းလုံးပိုင်းဒီလို့ဒီပိုင်းခွဲပြီးတော့ဟောကြားပါမယ်ဒီနေ့အပိုင်းကြီးအပိုင်းနေနှစ်ပိုင်းဟောပါပိုင်းဒီမှာဟေတုအာရမဏဓိပတိအနန္တရာသမန္တရာသိညာနဲ့သဟာဂါတာလို့ဟောပစ္စည်းဟောဒီရဲထားပါယပစ္စည်းတပစ္စည်းမှာဘုံဘုံတို့အင်္ဂုတ္တပါဠိတော်လာတဲ့သောတာနုပ္ပတသောတာနုပ္ပတသုတ္တအရာပရိတ္တတွေကတိဏမအနေနဲ့ညာနဲ့အရင်ထောက်ပါဘုံဘုံကယူဖတ်ဘူးတော်နဲ့ပရိတ္တတွေကညာနဲ့ထောက်ပါတိဏမနိဏမအနေနဲ့ပရိတ္တအလုံးကဝိညာရဲ့ပဋ္ဌာန်းစာဝိတိပြီးတော့မိမိတို့ရဲ့ပဋ္ဌာန်းနဲ့ရုပ်ဖတ်ရအောင်။နှစ်နာမမိမိပဋ္ဌာန်းနဲ့ရုပ်။သုံးနာမအနေနဲ့ဘုံဘုံကအသေးလေးပြောပြပါမယ်။ဒေတုပစ္စည်းရဲ့အေးရဲ့အာရမဏပစ္စည်းရဲ့အေးရဲ့စသည်ဖြင့်။အဲ့ဒါကစိတ်အလုံးသုံးနာမအဆင့်ဖြစ်ပါ။လေးနာမကအဲ့ဒီမှာပါတဲ့ယုတ်တရားနံတရားတို့ရဲ့ဖြစ်မှုပြမှုကိုရှုရဝိပဿနာဉာဏ်ထိုက်အောင်ဘုံဘောဟောပါအဲ့တော့တပစ္စည်းတပစ္စည်းမှာ၄ချက်၄ချက်ဒီဟောတော့ပါနော်ပညာမှာပါတယ်ဘုံနားထောင်ပါနော်ဘုံဘုံရုပ်ဖတ်ကြတာကိုနားထောင်ပါနိဏမှာဝိပရိဒတ်တရားအပြုတော့ကိုယ်ကံနဲ့ကိုယ်ရွတ်ဖိုင်နော်ဒီတော့သုံးနာမှာဒီပစ္စည်းရဲ့အတိတ်တွေကိုသိနေတိမှအောင်တိမှိုက်အောင်အတိတ်ပဲပြောပြတာလေးနာမှာကြတော့ဒီမဲ့ပါတဲ့ယုတ်တရားနံတရားတွေရဲ့ဖြစ်မှုပြမှုကိုရှုမှတ်ရအောင်ဝိပဿနာဉာဏ်ပေါ်အောင်နော်အဲ့လိုအဆင့်လေးချက်လေးချက်ရှုမှတ်သွားရင်ဒီပုဂ္ဂိုလ်ဟာသုဏသောတာပန်ဖြစ်ပါတယ်။သုဏသောတာပန်ဖြစ်ရင်အပေရာပြိပြီးတော့လူဘုံနတ်ဘုံဓမ္မဘုံဆိုတဲ့ကောင်းမြတ်တဲ့ဘုံဘဝကြီးရောက်နိဗ္ဗာန်ကိုမြတ်မောက်ပြုပါမယ်။နော်။အဲ့ဒါကြောင့်ဘုံဘဝအဆင့်ဘယ်နှဆင့်ဟောပါမှာကို၄ချက်ဟာကေပီစီကေပီစီနဲ့အဆင့်၄ချက်ကိုခေါ်တော့ဒီသာဝတိတည်ရင်သာဝသံဃာနာမှာကေတွေ့ရသံဃာနာမှာပြည့်ပြီးပါပထမပါဠိတော်နမောတနာဘဂဝါတော်အာဟတော်သမာနာဗုဒ္ဓသာပစ္စယုတ်ဒီတာပါဠိတွေ့ပါဒီဘောဓမာဒီစီယုတ်ဒီနာပါဠိရွတ်ဖတ်ကြပါမယ်။အဲပရိဒဏ္ဍာမျက်စိနဲ့ကြည့်ပြီးတော့နားနဲ့ထောင်တာနော်နားရဲ့လုံသားပေါ့။ဟေတုပစ္စယောအာရမဏပစ္စယောအဓိပတိပစ္စယောအနန္တရာပစ္စယောနမနန္တရာပစ္စယောသာသာတာပစ္စယောအညာမညာပစ္စယောနိတယပစ္စယောဥပမေယပစ္စယောပုရိသတာပစ္စယောသစ္စာသာတာပစ္စယောအာတိဝနာပစ္စယောကမ္မပစ္စယောဝိပါကပစ္စယောအာဟာရပစ္စယောဣန္ဒြိယပစ္စယောဇာနာပ
ဒါနမောဒါနမြေသာဥပါဏံ
Yeah.
ဒီမှာလေအခါလောဘမှုစိတ်ဟောမှုစိတ်တွေက
ဖြစ်ရဲ့ပြီးတော့လာသူခဏလောက်ကြည့်တဲ့အခါကျတော့အဲ့ဒီရောဂါမှုစေတဲ့မှာပါတဲ့လောဘမောဟဟိနှပါအကုသို့ဟိနှပါကဒီတုပစ္စယတ္တိနဲ့ပြည့်စုံပြီးတော့ချုပ်ပြောက်သွားထို့သူတွေဒေါရမောဟဒေါသမှုစေရှိတဲ့အခါသူများအဲ့ဒီတတ်ကြပြန်ကြမြတ်တဲ့ဒီကရောင်ရည်ဒီအောင်ဉာဏ်ဖြစ်ဓာတ်နဲ့ခုတ်ဒုံနဲ့ရိုက်တဏှာကြီးနဲ့ပြည့်အမျိုးမျိုးတပီနဲ့တပီစစ်ဖြစ်ကြဓာတ်ရာဒေါသမှုစေဒေါသနဲ့မောဟနေပြီးတော့ဟိတုပစ္စယတတိနဲ့ကြည်လူပြုပြီးတော့ဖြစ်ပြက်သွားဖြစ်ပြက်သွားတာကအနေကြဖြစ်ပြက်သွားတာလို့ပြောတော့အနေကြအဲ့လိုဖြစ်ပြီးတော့ပြည့်ပြည့်ပြီးတော့ပြည့်ခဏခဏဖြစ်ဖြစ်နေရလို့ဒုက္ခဟုတ်လားပြီးတော့ညာတော့ကိုယ်အလိုလိုက်ကြလားဒီတရားတွေကဒီကိုယ်အလိုလိုက်တာဟုတ်ဘူးအကြောင်းအရင်းကဖြစ်ပြက်မဖြစ်မပြက်ပါနဲ့လို့တားလို့ရှိလို့မရတော့ကိုယ်အလိုမလိုက်လို့အနတ္တာအနိစ္စဒုက္ခအနတ္တာလို့ရှိရင်အဲ့ဒါသတ္တုထအခြင်းလို့ခေါ်ဘယ်အခြင်းရောက်တော့အဲ့ဒီသတ္တုထအရှင်ရောက်အောင်ကြိုးစားပြီးတော့လေ့ကျင့်ရသတ္တုထအရှင်ရောက်ရင်ဒီကနိဗ္ဗာန်သွားပြီဒီကနိဗ္ဗာန်နဲ့သွားတဲ့တရားကိုဝိပဿနာတရားဆိုတာဘယ်သွားတာလဲနိဗ္ဗာန်သွားတဲ့တရားနိဗ္ဗာန်သွားတဲ့တရားဘုံဘောကရအောင်ပြင်းပြီးတော့တွန့်လိုက်မှာပဲကိုယ့်ဟာကိုယ်ကသွားကြပြီပေါ့ဟုတ်လားဘုံဘောကဒီဘုံဘောတရားကိုတရားနိဗ္ဗာန်ရအောင်တွန့်လို့ကိုယ်လိုဖြစ်ပါလားမစီဘူးကိုယ့်အကူအထုံးကြ။ဟောဘုံဘဝကတန်နိုင်တာဘယ်လောက်တန်နိုင်လို့နိဗ္ဗာန်ရောက်တဲ့နာမောကိုရောက်ပါအောင်ပြင်ပြလိုက်။ဟုတ်ကဲ့လား။ရောက်အောင်တော့ကိုယ့်အကူသွားတော့အထုံးတော့နော်။ဘုဟေတုပစ္စည်းနဲ့လေးလူပြီးပါပြီ။ဟေတုပစ္စည်းပထမအဆင့်ကဘုံဘဝရွတ်ပြတယ်ပထမအဆင့်ဒုတိယအဆင့်ကပရိသတ်ကြီးကိုကတဲ့ကိုရွတ်တယ်ဒုတိယအဆင့်တတိယအဆင့်ကပစ္စည်းပစ္စုပန်အကြောင်းအကျိုးခေါ်ပြပြီးထိခြားပါကပစ္စည်းသူနဲ့ရှင်နဲ့စိတ်စေတသိက်စိတ်နာယုတ်ဒီဓာဏိကံသာယုတ်ဒီကပစ္စည်းပန်အကြောင်းအကျိုးပစ္စည်းပန်ဒါကတတိယအဆင့်အဲ့ဒီအကြောင်းအကျိုးတရားတွေယုံနာတရားတွေကခဏလေးတွင်ဖြစ်ပြက်ရဲ့အနေသာလို့အဲ့လိုရှိရင်ဝိပဿနာဖြစ်ပါတယ်ဝိပဿနာဉာဏ်ဖြစ်အဲ့ဒီဝိပဿနာဉာဏ်ရှိလိုက်ရင်ဘုရားနိဗ္ဗာန်ရဲ့ရွေ့ပါဘုရားဟုတ်လားနိဗ္ဗာန်ရောက်ခြင်းရဲ့ပုဂ္ဂိုလ်ကြီးဖြစ်ပြက်ကိုမြင်အောင်ဖြစ်ပြက်ရှိအောင်ဝိပဿနာဉာဏ်ဖြစ်အောင်ယူပါဘောပါလားဒီဘောပါဘုံဘုံကပြီးပြီဆိုရင်သဘောမပေါက်လို့သဘောမကျတာလေးရှိရင်ဘုံဘုံပြန်မေးနိုင်ပါเนาะဒါတော့သဘောမကျဘူးဖြစ်ဖုံးနဲ့မတင်ပါဘူးဖြစ်ပြောရမယ်เนาะအေး now ဒုတိယပစ္စည်းကဗာပစ္စည်းတဲ့တော့အာရမဏပစ္စည်းရောအာရမဏကိုအာယုံလို့ဗမာပြန်ပြန်ညာအာရမဏကိုနောက်ဆုံးအာရမဏဒီဘုံလေးနာကြီးနဲ့တတ်လိုက်ရင်ဘယ်လိုအတန်ဆက်မှာပေါ့အာရမဏလို့ထွက်ဟုတ်လားအာရမဏလို့မထွက်ဘူးဘယ်လိုထွက်တော့အာယုံကိုကြီးချာလို့ကြီးပြအတိုင်းအာယုံကိုပြောလို့ဒီလိုဒီဆရာတော်တွေအာယုံနဲ့ထားရမှာပါเนาะတကယ်တော့အာရမဏလို့ဒီလိုထွက်ရမှာနားမလည်လားနောက်ဆုံးစလုံးကတတ်ပါဘူးနောက်ဆုံးကတော့အသက်ဖြစ်လိုက်တာအဲဒီအာယုံက6ပါးရူပါယုံတတ္တာယုံခန္ဓာယုံနာတာယုံဝဋ္ဌာယုံဓမ္မာယုံအာယုံနှစ်ပါးကို6ပါးဆိုလိုက်သမ်းပါရူပါယုံတတ္တာယုံခန္ဓာယုံနာတာယုံဝဋ္ဌာသမာဓိဆိုရင်တော့ရူပါယုံဆိုတာအဆင်းပေါ့တတ္တာယုံဆိုတာအတံခန္ဓာယုံဆိုတာအနတ်ရတ္တာယုံဆိုတာအရတာအချိုးညံအချိုးအချင်းအစအနာအဟံအခရတ္တာ၆ပါး
အဲ့ဒါကိုရတာယုံအတွေ့အထိကပုဒ္ဓဘာယုံသဘောတရားကဓမ္မယုံဟုတ်လားပြန်ဆိုရတာပါဟုတ်အရှင်းအတ္တအနတ္အရာတာအတွေ့အထိသဘောတရားဆိုလိုက်ပါဦးအရှင်းအတ္တအနတ္အရာတာအတွေ့အထိသဘောတရားမာဂိယောပါဠိပြန်ပြီးဆိုလိုက်ပါရူပါယုံအတ္တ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 ယုံဒီအာယုံ၆ပါးအဲ့ဒီအာယုံ၆ပါးကမြည်ပြီးတော့အာရမဏိကစိတ်စေတသိက်ကြီးဖြစ်အောင်ကြည့်ပြီးရူပါယတနာသက္ကုဝိညာဏဓာတုယဓမ္မောယုတ္တကာမင်းသာဓမ္မနာအာရမဏံပစ္စေနာပစ္စယောရူပါယတနာရူပါယုံဤဝါအစင်းဤအဖြူအနည်းအကြောင်းများစတဲ့အဲ့ဒီဥစ္စာရူပါယတနာပေါ့အဲ့ဒီရူပါယတနာအစင်းတတ်ဤသက္ကုဝိညာဏဓာတုယသက္ကုဝိမြင်စိတ်အာလကောင်တံဗာမယုတ္တကာမင်္ဂဓမ္မနာသူမြင်ရှင်သောစေတသိက်တရားတို့အား၎င်းအာရမဏပင်စီနာအာယုဟူသောပစ္စယတတိယပစ္စယောဥပါကာရကောပြည်သူပြုတတ်၏ရူပါယုံဆိုတဲ့အစင်းအစင်းကမြင်သိနဲ့မြင်သိသူနဲ့ရှင်နဲ့စေတသိက်တို့အားမြင်သိကကောင်းတာမြင်တော့ကုသလဝိဘက်သက္ကုဝိဉ္ဇဉ်မကောင်းတာမြင်တော့အကုသလဝိဘက်သက္ကုဝိဉ္ဇဉ်အဲဒီသက္ကုဝိဉ္ဇဉ်သိအားတဏ္ဍမယုတ္တကာမင်းသာဓမ္မနာဆိုတာကတော့အဲဒီသက္ကုဝိဉ္ဇဉ်ရဲ့ရှင်တဲ့ဇေတသိက်9ပါးရှိသဗ္ဗစိတ္တအာရမဏဇေတသိက်လို့ခေါ်တယ်အဲဒီဇေတသိက်အားအာရမဏတတ္တိခြင်းအာယုဆိုတဲ့တတ္တိဖြင့်ကြည်လူပြုတတ်တယ်အရှင်းကြီးကမြင်သိတာကြည်လူပြုတတ်တယ်အရှင်းရှိလို့မြင်သိပေါ်တာဘာရှိလို့ဘာပေါ်တာလို့ဒီမြင်သိတာအရှင်းတော့အရှင်းကနေပြီးတော့အာရမဏတတ္တိနဲ့ကြည်လူပြုလိုက်လို့ပေါ်လာတာဇာတဘာဝအရာနော်ဇာတဘာဝအရာရူပါယုံဆိုတဲ့အစင်းကအာရမဏပစ္စည်းမြင်သိစေတသိက်တို့ကအာရမဏပစ္စည်းကိုဗာထို့အတူပဲတတ္တာယတနာနဝေချတတ္တာယတနာဘောဓဝိညာဏဓာတုယဓမ္မယုတ္တကာမင်္ဂဓမ္မနာအာရမဏပစ္စည်းနာပစ္စယောတတ္တာယတနာတတ္တာယုံဤဝါအမျိုးမျိုးသောအတန်ဆိုတဲ့တရားတော်ကြီးသောတာဝိညာဏဓာတုယံကြားတဲ့တရားအားလည်းကောင်းကြားတဲ့စိတ်တဏ္ဍမယုတ္တကာမင်္ဂဓမ္မနာထိုနည်းရှင်တဲ့ဣတိပ္ပခဏပါတို့အားလည်းကောင်းအာရမဏပစ္စည်းနာအာယုဟုသောပစ္စယတတိဖြင့်ပစ္စယောကြည်လူပြုတာဤအတန်အမျိုးမျိုးကကြားတဲ့ကကြည်လူပြုလေအနံလူလူကဘုရားယေရှုကြီးကိုကျားစိတ်အားယေရှုကြီးပဲအတန်အမျိုးမျိုးကပစ္စည်းအကြောင်းတရားကျားစိတ်ကပစ္စုပ္ပန်အကျိုးတရားအဲ့ဒီဘုဘုံပြောနေတဲ့ဥစ္စာကတတ္တယအရှင်ပြောနေတာနော်ဘုကိုယ်ကတည်းကဘုပိပကြရွေ့ပြီးတော့တတ္တယအရှင်ကပစ္စည်းပစ္စုပ္ပန်အကြောင်းယူခွဲပြအဲ့ဒါဆိုရင်တတ္တယအရှင်ခန္ဓာယတနာကာလဝိညာဏဓာတုယဓမ္မသံယုတ္တကံသာဓမ္မနာအာရမဏပစ္စည်းနာပစ္စယောခန္ဓာယတနာအမျိုးမျိုးသောအနတ်မီခန္ဓာဝိညာဏဓာတုယနံသိခေယအာလကောဓမ္မယုတ္တကံသာဓမ္မနာနံသိရှင်သောသီတသိခန္ဓာမာတို့အားလကောင်အာရမဏပစ္စည်းနာအာရမဏပစ္စယတတိဖြင့်